ဟုတ်ပြီအခုဗီဒီယိုကိုဆက်ကြည့်လာပြီဆိုတော့စံစည်းရအဲ့တော့တစ်ကနေ30အထိရောက်သွားပြီလို့စံစည်းယူဆတယ်เนาะ3ညပါပေါ့ဗောနော်အဲ့တော့30အထိရောက်သွားပြီလို့ယူဆတယ်မရသေးရင်တပြန့်ကြက်ဦးเนาะတပြန့်ကြက်ဦးဟုတ်ပြီเนาะโอเคအခုရောက်သွားပြီတဲ့လူကဆက်ကြည့်မယ်အဲ့တော့စံစည်းတို့30ကိုဘယ်လိုခေါ်လဲဆိုတော့တိပြီ30ကိုဘယ်လိုခေါ်လဲဂျူးလို့ခေါ်တယ်30ဘယ်လိုခေါ်လဲဂျူးလို့ခေါ်တယ်ဆိုတော့စံစည်းကြက်ခဲသွားပြီဂျူးဟုတ်ပြီအဲ့30ပြီပါလားဆိုတော့71ပေါ့71ဆိုတော့10ရယ်တေရယ်ဆိုတော့71เนาะမြန်မာစာတိုင်းပဲသွားမယ်10ရယ်တေရယ်ဆိုတော့71အဲ့ဆို10ရင်ပြောမယ်ပြီးမှ1ကိုပြောလိုက်နော်10ရင်ပြောမယ်1ကိုပြောလိုက်ရင်71ဖြစ်ပြီဟုတ်ပြီနော်အဲ့ဆို10ကိုဘယ်လိုခေါ်လဲ10ကို10ကိုဂျူး10ကိုဂျူး1ကိုဘယ်လိုခေါ်လဲ1ကို1ကိုအစ်ချီလို့ခေါ်တယ်1ကိုအစ်ချီလို့ခေါ်တော့အဲ့တော့ဒီကုပေါင်းပြီးခေါ်လို့ရပြီဂျူးအစ်ချီဂျူးအစ်ချီဆိုတော့71ဖြစ်သွားတာပေါ့ဘာလို့လဲ10ရယ်တေရယ်ပေါင်းတော့71ပေါ့ဟုတ်ပြီနော်အဲ့ဂျူးအစ်ချီဆိုတော့71ပေါ့ဟုတ်ပြီအဲ့ဆိုဆက်လို့ဆက်ပြောလို့ရပြီ72 72ဆိုဘာရယ်ဘာရယ်လဲ10ရယ်2ရယ်10ရယ်2ရယ်72နော်မြန်မာစာတိုင်းပဲ10ရယ်2ရယ်72 72ဆိုတော့10ကိုရင်စမ်းမယ်10ကဂျူး10ကဂျူး2ကနိ2ကနိနှစ်ခုပေါင်းတော့ဂျူးနိအဲ့ဂျူးနိဆိုတော့72ဖြစ်သွားပြီဂျူးနိ72ဖြစ်သွားပြီဟုတ်ပြီကျန်တာတွေအကုန်လုံးအဲ့လိုပါအဲ့လိုပါသွားမယ်နော်ကျွန်တော်တို့အဲ့တော့73ဆိုရင်ဂျူးဆန်73ဆိုရင်ဂျူးဆန်74ဆိုရင်ဂျူးယွန်74ဆိုရင်ဂျူးယွန်ဂျူးယွန်လို့ပြောလိုက်ပြီမယ်အနာဝဆန်စီကိုမြင်မယ်ဂျွန်းရှိတွေပါတယ်နော်ဂျူးရှိတွေပါတယ်ရောဆန်စီတုံးလို့မရဘူးလားအဲ့ဒီရှိကဆန်စီဘမာတုံးရမလဲဆိုတာအနောက်ပိုင်းမှာဆန်စီနော်ရှင်းပြမယ်နောက်စက်တင်ရမယ်သင်ခန်းစာတွေမှာဆန်စီရှင်းပြပြီမယ်နော်အဲ့ရှိကဘယ်အချိန်မှာတုံးရမှာလဲနှလုံးထဲကတလုံးကိုတုံးတဲ့ခါကျလို့ရှိရင်အရှိလုံးတွေအခုဆန်စီပြောရမယ်အနောက်လုံးတွေကဘယ်အချိန်မှာတုံးရမလဲဆိုတာကိုဆန်စီဆက်ပြောအောင်မှာဖြစ်ပါတယ်အခုလောဆယ်ယွန်းနဲ့ရှိနဲ့ရှိရခါကြလို့ရှိရင်ဆန်စီတို့အမှရှိကိုခဏထားခဲ့မယ်နော်ရှိကိုခဏထားမယ်ဘယ်အချိန်မှာတုံးရမလဲဆန်စီဆက်ပြောမယ်နော်နောက်တင်ငန်းစာတွေမှာအခုယွန်းကိုပဲတုံးရမယ်အရှိလုံးနေပဲဆန်စီတုံးရမယ်နော်ဟုတ်ပြီအဲ့တော့74ဆိုရင်10ရယ်4ရယ်ဆိုတော့ဂျူးယွန်း10ရယ်ဂျူးယွန်း15ဂျူးကော16ဂျူရခုနော်19ဂျူနနာ18ဂျူဟာချီ19ဂျူကျူ19ဂျူကျူအဲ့ဒါစကူဒီပြောတတ်မယ်ဟုတ်ပြီနော်အဲ့တော့အရှိမဂျူးလေးခံပြီးတော့အနောက်က1နဲ့3လေးပြန်ထည့်လိုက်ရုံပဲဟုတ်ပြီနော်အဲ့တော့71ဆိုရင်ဂျူး1ချီ72အဲ့နော်အဲ့လိုပဲဆိုရင်ညီမစာတိုင်းဟိုဓာတ်ရိုက်မပြောနိုင်ဘူးဆိုရင်30ရဲ့1ရဲ့ကိုအရင်စစ30ဘယ်လိုခေါ်လဲ1ကိုဘယ်လိုခေါ်လဲနော်အဲ့ဆိုပေါင်းပြလိုက်ဂျူး1ချီဆိုတော့71ဖြစ်သွားဟုတ်ပြီနော်အဲ့လိုပုံစံမျိုးစတို့ပြောလာတာ19ဒီရောက်သွားပြီ19ပြီးတော့ဘိုင်လာရဲ20ဖြစ်ပြီ19ပြီး20ဆိုတော့2ရဲ့10ရဲ့ဖြစ်ပြီဗော2020ဆိုတာ20လीเนาะ20ဆိုတော့2ကိုယင်ပြောရမယ်2ကိုဘယ်လိုပြောမလဲ2ကို2ကိုနိလို့ပြောတယ်အပေါ်မှာချက်ခဲ့တယ်เนาะ2ကိုနိလို့ပြောတယ်10ကိုလို့ရတယ်10ကို10ကိုဂျူးเนาะ10ကိုဂျူးလို့ပြောရချာ20 20ဆိုတော့ဘယ်လိုဖြစ်သွားလဲနှစ်ခုပေါင်းလိုက်တော့နိဂျူး20ဆိုတော့နိဂျူးဟာပြီเนาะအဲ့ဆိုရင်ဇေတို့20ကိုနိဂျူးရပြီเนาะနိဂျူးရပြီအဲ့တော့ဇေတို့30ဆိုရင်ရောအရှိရဲ့ဟာလေးပဲပြောင်းရမယ်30 3ယင်လား3ရင်လာပြီးမှ10ထက်ဟုတ်ပြီနော်30ဆိုစန်ဂျူ30ဆိုရင်စန်ဂျူ40ဆိုရင်ယွန်ဂျူ40ဆိုရင်ယွန်ဂျူအဲ့လိုပဲ50 60ပြောတတ်ရအောင်မယ်နော်50ဆိုရင်5ရင်ပြော5ရင်ပြော5ကဂော5ကဂောပြီးမှ10လေးထည့်လိုက်တော့ဂောဂျူဂောဂျူဆိုတော့50ဂောဂျူ50ဟုတ်ပြီနော်အဲ့တော့60 80 80 80ကိုပြောကြည့်ပါဦး80 80ကို8ကို8ကိုရင်ပြောရှစ်ကိုဟာချီရှစ်ကိုဟာချီပြီးမှ30တက်30ကဂျူးဆိုတော့နှစ်ခုပေါင်းလိုက်တော့ဟာချီဂျူးဟာချီဂျူးဆိုတော့80ဖြစ်ပါတယ်ဟာချီဂျူး80ဖြစ်ပါတယ်အဲ့တော့90 90ပြောကြည့်ပါဦး9အရင်ပြော Q ကိုက Q အနောက်ကဂျူးဆိုတဲ့ကြောင့်နှစ်ခုပေါင်းတော့ Q ဂျူး Q ဂျူးဆိုတော့90ဖြစ်ပါတယ် Q ဂျူး90ဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရင်စတို့နော်20တော့ရပြီ20ကိုဘယ်လိုပြောလဲဆိုတော့နိဂျူး20ကိုပြော25ဆိုရင်20ကိုနိဂျူ5ထပ်ပေါင်းတော့ဂော5ကိုနော်ဂောဂော5လို့ခေါ်တာနော်အဲ့တော့5ကိုဂောလို့ခေါ်တဲ့အကြောင်းနိဂျူဂောပေါ့25ဆိုရင်နိဂျူဂောဟုတ်ပြီအဲ့တော့38ဆိုစမ်းလို့ဘယ်လိုပြောလဲဆိုတော့စန်ဂျူဟာချီလို့ပြောတယ်စန်ဂျူဟာချီ38ဟုတ်ပြီနော်အဲ့ဆို69ကိုပြန်ပြောကြည့်ပါဦး69 90ကိုယင်စမ်းမယ်90ဆိုတော့9ရယ်10ရယ်အရင်ပြော9ကိုဘယ်လိုပြောလဲဆိုတော့Q ကို Q 10ကိုကြတော့ Q ဆိုတော့ Q Q ဆိုတော့90ရပြီ
69ဖြစ်တဲ့ကြာအနောက်မှာ9တလုံးထပ်ပြောဆိုတော့ QQQ QQQ ဆိုတော့69ဖြစ်သွားပြီ QQQ 69ဖြစ်သွားပြီဟုတ်ပြီနော်အာဆန်ဆန်စီတို့အခုပြောလာတာက10ကနေပြီးတော့69တိပြောလာသွားပြီဆိုတော့1ကနေနော်3ညကနေ10တိလဲဆိုတော့ပြောခဲ့သွားပြီအခု69တိအောင်ရောက်လာပြီဟုတ်ပြီနော်69တိရောက်လာသွားပြီအဲ့တော့ဆန်စီတို့စက်ကြည့်မယ်စက်မကြည့်ခင်ဆန်စီတို့ဘာလို့အောင်မလဲဆိုတော့အဲ့3ညကနေပြီးတော့69တိရအောင်အရင်ကြက်မယ်နော်69တိရအောင်အရင်ကြက်မယ်အရင်ကြက်ပြသွားပြီအချောသွားပြီအစင်ပြသွားပြီဆိုမှနော်တကယ်လို့တော့ကိုမရသေးဘူးဆိုလို့ရှိရင်ဒီဟာကိုပဲထပ်ခါတခါကြည့်နေအောင်နော်တခြားလုပ်ဆက်ရှိရလုပ်ပြီးမှစက်ကြည့်မယ်နော်အခုကဆက်သွားမဲ့လူတွေကအနာဝါဗီဒီယိုစက်ကြည့်မဲ့လူတွေက69တိရသွားပြီလို့စင်စစ်တတ်မှတ်ပြီးတော့ဆက်တင်ပါဟုတ်ပြီနော်အခုမရသေးဘူးဆိုအခုကြက်နော်အခုကြက်လို့ရပြီဟုတ်ပြီအားစစ်စစ်တို့ဆက်သွားမယ်နော်ရတဲ့လူကဆက်သွားမယ်しまして。